بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين أما بعد chicken laser ดมิบามะญีโกมอนมามะญิงเงญีมางเงมะเนตะตะมิมิโลคะมะอัสสลามุอะลัยกุมวะเราะห์มะตุลลอฮิวะบะเราะกาตุฮูอัลฮัมดุลิลลาห์الحمد لله رب العالمين ที่จะมีเมตตาของอัลลอฮฺเช่นเมื่อยากให้อาลุงดูกูพันธุ์เซมวยมีรบุรุษตบารีรออัลลอฮฺเช่นเมื่อและอิบะดัดูเข้าคุกเกมุขันไทยดอมุรุษตบารีรอเช่นเมื่ออาชิมุนทบนาจีดูพิชิงกูยุสุบารีแล้วก็นอกจากนี้รอสุลลัลสัลลัลลอฮุอะลัยฮิวะสัลลัมเชิดอกรมีบรุษอัลลอฮุชิเมย์กังชิเมงลาพยาพยาอัลลอฮุชิเมย์มหากุณารอพยาพยาจาวาซีรอซูลุลลอฮ์ศ็อลลัลลอฮุอะลัยฮิวะซัลลัมไอ้นอดูไอ้นอดาเมียนี่ตัวซอฮาบะห์ตาวะกะจิเมอาลุนดูนี่อีอุมมะตุมุฮัมมัดีอาลุนบอดูเลอัลลอฮุชิเมย์กังชิเมงลาพยาพยากุณารอพยาพยาจินาชินพยาพยาจาวาซีจนอมีบามะนี่กูมานมาเมียนี่ไงนี่มาไงเมียอาลุงบอกดูเลยอัลลอฮุชิเมย์มหาดีนารอพยาพยาข้างชิมิงลาพยาพยาเจ้าวาซีอัลลอฮุมะอามีนฉันรู้อีนั่นลงนามีอากูอัลลอฮุชิเมย์นูรินยองพิงเลี้ยงเว้นตาวบาซีบีฉันรู้เซมันเนตีบีเนี่ยอัลลอฮุชิเมย์อันเนตเตซีเดตีบีเนี่ยนี่อัลลอฮุชิเมย์อันเนตเตซีเดข้ามุกูรุมีอากูฉันรู้พวามีอันเนจาวาซีอัลลอฮุมะอามีนอัลฮัมดุลิลลาห์ที่นี่အပ္ပဇင်အင်္ဂါနေ့ကျွန်တော်လေ့လာနေတဲ့အတ္တဂျူဝီဒူလ်မူဆဝရ်တဂျူဝီပညာရေးများကိုရုပ်ပုံများနဲ့တကွဟောပြတဲ့အတ္တဂျူဝီပညာရေးကိုကျွန်တော်တို့အလ်ဟမ်ဒူလ illah တပတ်ပြန်လည်ပြီးတော့လေ့လာတဲ့နေ့ဖြစ်ပါတယ်အလ်ဟမ်ဒူလ illah အရောဇာဂျ်တာဇူရှိရင်ကျွန်တော်တို့လေ့လာတဲ့စာအုပ်ပဲဖြစ်ပါတယ်ရှေ့ခ်အိုင်မန်ဆိုဝေတပြုစုရေးထားတဲ့အတ္တဂျွေဒူအတ္တဂျွေဒူအလ်မူဆဝါရ်ဆိုတဲ့စာအုပ်ပေါ့နော်အလ်ဟမ်ဒူလ illah အဲ့တော့ဒီနေ့အင်ရှာအလ္လာဟ်တာအလာကျွန်တော်တို့နောက်ဆုံးသင်ခန်းစာဖြစ်တဲ့ဒီကျွန်တော်တို့အခ္ခယာ၄ခုကျန်နေတယ်နောက်ဆုံးဒီနေ့ကျွန်တော်ပေါ့နော်အာရဘီအခ္ခယာ28လုံးအာရဘီအခ္ခယာ28လုံးအဲနီယာနေပြီးတော့အတန်ထွက်တယ်ဆိုတာဒီနေ့ကျွန်တော်တို့မခါရီဂျူလ်ဟူရူဘလိုခေါ်တဲ့ဒီအာရဘီအခေယအတန်ထွက်များရဲ့နေရာနောက်ဆုံးသင်ခန်းစာဖြစ်တယ်အဲတော့ဒီနေ့ကျွန်တော်တို့လေ့လာမယ်အခေယ၄လုံးကျန်ပါသေးတယ်အဲ့ဒီ၄လုံးကတော့ဖာရဲ့ဝေါရဲ့ဘာရဲ့မီမဒီ၄လုံးကျန်နေတယ်ပေါ့နော်အခေယ၄ခုအဲ့တော့ကျွန်တော်တို့ဒီအခေယ၄ခုကျန်ရှိတဲ့ဒီနေ့နောက်ဆုံးမခါရီဂျူလ်ဟူရူအာရဘီအခေယအတန်ထွက်များရဲ့မခါရီဂျူလ်ဟူရူအတန်ထွက်တဲ့နေရာများကိုလေ့လာတဲ့ဒီနေ့နောက်ဆုံးသင်ခန်းစာကျွန်တော်တို့မစမီအလင်ပြီးခဲ့တဲ့သင်ခန်းစာများမှာကျွန်တော်တို့လေ့လာခဲ့တဲ့မခါရီဂျူလ်ဟူရူအာရဘီအခေယများရဲ့အတန်ထွက်တဲ့နေရာပြီးတော့ဘယ်နေရာနေပြီးတော့ဘယ်အခေယတွေအတန်ထွက်တယ်လဲဆိုတော့တစ်ခေါက်ပြန်လည်ပြီးတော့ကျွန်တော်တို့စာနွေးရအောင်နော်။ဒါဖြစ်လို့လည်းဆိုလို့ရှိရင်ကျွန်တော်ပုံမှန်မိအောင်အင်ရှာအလ္လာဟ်တာအလ။အဲ့တော့ဥစားပထမကျွန်တော်တို့ပထမနေ့မှာကျွန်တော်တို့ဒီသင်္ကန်းစာတင်မှာပေါ့နော်။သင်္ကန်းစာဒီမခါရီဂျ်လ်ဟူရူနဲ့ပတ်သက်တဲ့သင်္ကန်းစာတင်မှာကျွန်တော်တို့ကြည့်ခဲ့တာကဒီအာရဘီအခေယများရဲ့အတန်ထွက်တဲ့အဓိကနေရာများအဓိကနေရာ၅နေရာရှိတယ်အာရဘီအခေယအတန်ထွက်တဲ့နေရာအဓိက၅နေရာရှိတယ်အဓိက၅နေရာเนาะကျွန်တော်စာပြန်နွေးနေတယ်เนาะအာရဘီအခေယများအတန်ထွက်တဲ့နေရာများမခါရီဂျ်လ်ဟူရူလို့ခေါ်တဲ့အခေယအတန်ထွက်တဲ့နေရာများပေါ့เนาะအဲ့တော့အဓိက၅နေရာရှိတယ်နံပါတ်1အယ်ဂျောဖ်အယ်ဂျောဖူအယ်ဂျောဖူဆိုတာကကျွန်တော်တို့ဒီလေပြွန်ရဲ့အာကောင်တစ်လျှောက်ကိုအယ်ဂျောဖ်လို့ခေါ်တယ်။ဒါနံပါတ်1အတန်ထွက်တဲ့နေရာ
အဓိကအတန်ထွက်တဲ့နေရာနံပါတ်1ကလေချောင်းနံပါတ်1ကလေချောင်းဟုတ်ပြီနော်နံပါတ်3ကရှာရှာအဲ့တော့ရှာလို့ပြောတာ ਨੇ အမှန်တော့တခုတည်းတော့မဟုတ်ဘူးနော်ရှာနဲ့တူ啊ဒီတွားလဲပါမယ်ဟာတွားအစိမ့်ပိုင်းလဲပါမယ်အပမိုးလဲပါမယ်ပြီးတော့ရှာရဲ့ပေနေပြီးညာတပီးပေါ့နော်အလုံးရှာကအတိကဖြစ်တဲ့အတွက်ရှာလို့ပဲပြောတယ်အဲရှာနှုတ်ရှာလို့ပြောတဲ့နေရာမှာတွားတွေလဲပါဝင်တယ်ချုပ်အခေယာမှာပေါ့နော်တွားများလဲပါဝင်တယ်ပြီးတော့အပမိုးပါဝင်တယ်နော်ဒါအတိကတန်ထွက်တဲ့နေရာနံပါတ်3အစိမ့်ပိုင်းနံပါတ်3ကနှုတ်ရှာစိတ်ပါနံပါတ်4ကနှခမ်းဒါဒီနေ့ကျွန်တော်လေ့လာမယ်နှခမ်းနံပါတ်5ကခိုင်ရှုမ်လို့ခေါ်တဲ့ခိုင်ရှုမ်ဒီနှခမ်းအတွင်းပိုင်းပေါ့နနုပေါ့နော်နှခမ်းအတွင်းပိုင်းနနုရောဒါအဓိကအတန်ထွက်တဲ့နေရာစိတ်ပိုင်း5နေရာဒါကျွန်တော်တို့သိခဲ့ပြီနော်ကောင်းပြီအခုအတိတ်ကနေပြန်ကြည့်မယ်နော်တိတ်ကနေအဲဂျောဖူလေဘျွန်အာကောင်တလျှောက်ဒီအတန်ဥကနေစပြီးတော့လေဘျွန်အာကောင်တလျှောက်ပါဇက်တိအဲ့ဒီနေရနေပြီးတော့ဒီလေးဟာနေပေါ့နော်လေပြွန်အာကောင်လေးဟာနေရနေပြီးတော့ B 3ခုထွက်တယ်ဒီမှာအဲ့ခေယာမဟုတ်ဘူးမြန်မာလိုကြတော့ B လို့ခေါ်တယ် B ဆိုတာကဆွဲရတာအ ਨੇ ဆုံးမူရင်းနှစ်ခေါက်ဆွဲရတယ် B အဲ့ဒီဆွဲရတာကတော့အလိဗရဲ့ဝေါရဲ့ယာရဲ့နော်ကျွန်တော်တို့ဒီသုံးလုံးကိုဟူရူဖူလ်မဒ်ဒီလို့လည်းခေါ်တယ်အလ်မဒ်ဒူလ်အစလီလည်းခေါ်တယ်မူရင်းပေါ့နော်မူရင်းနှစ်ခေါက်ဆွဲရတယ်မတ်နံပါတ်1အတန်ထွက်တဲ့နေရာအဲဂျော့ဖ်အဲ့ဒီနေရာနေပြီးတော့ B 3ခုထွက်တယ်အဲ့ဒီ B 3ခုကတော့အလိဗ်ရဲ့ဝေါရဲ့ယာရဲ့အလိဗ်ကဥပမာတာဝေါဆိုလို့ရှိရင်တူယာဆိုလို့ရှိရင်တီပေါ့နော်တာတူတီစာစုစီဂျာဂျူဂျီပေါ့နော်ဒီ B ဆွဲရတဲ့မူရင်းနှစ်ခေါက်နခောက်ဟာရကာနခောက်ပေါ့နော်နခောက်စာပေါ့ဥမာတအဲ့ဒါလို့တနခောက်ရဲ့အနုံထားလောက်တာအဲ့လောက်အဲ့လောက်ရှင်နုံနခောက်ဆွဲရတဲ့ဟာရကာလို့ခေါ်တယ်ပေါ့နော်တာဒီတနခောက်ရဲ့ရှင်နုံကိုပေါင်းလိုက်တော့တာအဲ့လိုဖြစ်သွားတာပေါ့နော်တူကြတော့တူအဲ့တူตู่นักนะลงตาบอมมาตู่บ่เนาะตู่ไอ้นี่นักคู่ป้องในชินงตู่ตานักฮารากะนักคู่โหลขอเรตีจ้ะรอตีไอ้เหล่าตีไอ้นี่ตีนักเข้าเยชินงตีบ่อะฮารากะนักคู่โหลขอเรเอ้ออะตันถั่วแต่เนี่ยอดิกนัมเบอร์1กับอัลจอฟไอ้นี่เนี่ยนี่ภิโร B 3ลงถั่วแต่อะลิเวียวาวเยยายเนาะตาตูตีตะคาเรကျွန်တော်တို့အားလုံးအဲ့ခေအားလုံးဒီတိုင်းပဲဗောနော်ယာယူယီတီဗောနော်ကောင်းပြီဒါအဲ့ဒီ job နံပါတ်2တန်ထွက်တဲ့နေရာခုနကျွန်တော်ပြောတော့လေချောင်းဟုတ်တယ်เนาะအဲ့တော့လေချောင်းနေပြီးတော့ဘယ်အဲ့ခေအားတွေထွက်တယ်လဲဆိုလို့ရှိရင်လေချောင်းကအစိတ်ပိုင်းအစိတ်ပိုင်း3ပိုင်းပြန်ခွဲတယ်လေချောင်းကအစိတ်ပိုင်း3ဘိုင်းခွဲတယ်ဒီကျွန်တော်တို့အတန်အိုးနေရအတန်အိုးနေရကအလ်ဟလ်ကူဘောနော်အတန်အိုးနေရဆိုတော့အလ်ဟလ်ကူဆိုတော့ဒီကျွန်တော်တို့လေချောင်းရဲ့အောက်ပိုင်းဘောနော်လေချောင်းအရင်ပိုင်းဘောနော်ဒီနေရနေအဲ့တော့အဲ့ဒီနေရနေပြီးတော့အက်ခရာနှစ်ခုထွက်တယ်အက်ခရာနှစ်ခုထွက်တယ်အဲ့ဒါတော့ဟမ်ဇာရဲ့ဟိုင်ဟုတ်ပြီနော်ဒီအတန်အိုးနေရနေပြီနော်လေချောင်းအရင်ပိုင်းဒီနေရနေဒီနေရနေပြီးတော့ဟမ်ဇာရဲ့ဟာရဲ့ထွက်တယ်11အနေပြီးတော့ဒီအပေါ်နည်းနည်းတက်မယ်11ပိုင်းလေချောင်း11အနေပြီးတော့အန်ရဲ့ဟာရဲ့အခေယာနှစ်ခုထွက်တယ်အပေါ်ပိုင်းအရှိပိုင်းလို့လည်းခေါ်တယ်အရှိပိုင်းဆိုတာကပါဇက်ဖျားပဲလို့အရှိပဲရောက်နည်းနည်းရောက်တဲ့အတွက်အရှိပိုင်းလို့လည်းခေါ်တယ်ဒီလေချောင်းအပေါ်ပိုင်းအရှိပိုင်းကအဲ့ဒီနေရာနေပြီးတော့လည်းအခေယာနှလုံးထွက်တယ်အဲ့ဒီနှလုံးကတော့ခေါ်နဲ့အဝိုင်းနဲ့ခေါ်ရဲ့အဝိုင်းရဲ့နော်ဒါဒီအားလုံးတင်းစိတ်ကျွန်တော်တို့လေ့လာခဲ့ပြီအဲ့တော့အတန်ထွက်တဲ့အဓိကနေရာနံပါတ်1ကလေချောင်းနေပြီးတော့တင်းစိတ်3နေရာပြန်ခွဲတယ်လေချောင်းအရင်လေချောင်းအလဲလေချောင်းအပေါ်အဲ့ခေနှလုံးစီနှလုံးစီနော်6လုံးပေါ့နော်အဲ့ဒီ6လုံးကိုကျွန်တော်က
อัลฮุรูฟุลฮัลกียะตุลูกอเรเลจาวมาถั่วดอซาลงตุโมเลจาวเนตัดสั่งดอซาลงลูอธิบายได้อัรบีลูอัลฮุรูฟุลฮัลกียะโอบีเนาะเออดาเลจาวพี่รอบีนัมเบอร์1นัมเบอร์3กานอชานอชากะอะตันถั่วเดอดีกะเซบายนัมเบอร์3บ่เนาะไอ้นอชานี่พี่รอเอคยาอะตันถั่วเดเนี่ย10เนี่ยရှိတယ်10เนี่ยไอ้ดิလေဒီရှာပေါ့နော်နှုတ်ရှာနေပြီးတော့အတန်ထွက်တဲ့အဓိကအနေရဆယ်နေရပြန်ခွဲတယ်နံပါတ်1က off နံပါတ်1က off off ကဘယ်ကနေထွက်တယ်လဲဆိုလို့ရှိရင်နှုတ်ရှာရဲ့အတွင်းပိုင်းရှာရဲ့အတွင်းပိုင်းနဲ့တွေ့ရဲ့အပေါ်မှာရှိတယ်ကျွန်တော်တို့အာဖမိုးပေါ့နော်အာဖမိုးနေရာမှာအတားနုနုလေးရှိတယ်အဲ့ပေါ်အဲ့ဒီအတားနုလေးနဲ့ရှာအတွင်းပိုင်းလေးနဲ့အတူတကွာအဲ့ဒီအစိပ်ပိုင်းတစ်ခုဖြင့် off အတန်ထွက်တယ် off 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 အကောအကော off off ဟုတ်ပြီနော်ရှာရဲ့နေရာနေအသေးစိတ်10နေရာရှိတယ်ဒါနံပါတ်1နော်ရှာတူမဲ့နေကြည့်မယ်နော်နံပါတ်1နံပါတ်2က cough ရဲ့ပါဇက်ဖျားပဲတော့ဥတည်ပြီးတော့နည်းနည်းလေးအရှိကိုနည်းနည်းလေးတိုးလိုက်မယ်နံပါတ်2က cough ထွက်တယ် cough နော်အရှိကိုနည်းနည်းဥတည်ပြီးတော့ cough scarf ကရှာရဲ့အရင်ပိုင်းပဲတူမိမဲ့ off ရဲ့နည်းနည်းလေးအရှိကိုကြာမယ်အဲ့တော့တွေ့ရပုံမှာတက်တက်မှာရှိတဲ့အဖုံမှုမှာရှိတဲ့အတနုနဲ့အယိုးမာလေးနဲ့တူတကွာထိတယ်ထိချင်းပြီး ack calf ack calf ack calf ထွက်တယ်ဒါဟာနှုတ်ရှာအနေအတန်ထွက်တဲ့နေရာနံပါတ်1နံပါတ်1เนาะကောင်းပြီဒါနံပါတ်1နံပါတ်3ကကျွန်တော်တို့နှုတ်ရှာရဲ့အလဲပိုင်းနှုတ်ရှာရဲ့အလဲပိုင်းနှုတ်ရှာအလဲပိုင်းအနေပြီးတော့အခေယာ3လုံးထွက်တယ်အဲ့ဒီ3လုံးကတော့ G အခုကျွန်တော်မြင်နေရတဲ့ G ပေါ့နော်နှုတ်ရှာအလဲပိုင်းနဲ့အပေါ်တက်တက်မှာအပမိုးနဲ့အစိပ်ပိုင်းအဲ့ဒီအစိပ်ပိုင်းနှစ်ခုနဲ့အတူ G မြဲအတန်ထွက်တယ် Aj Ja Aj နှုတ်ရှာအတွင်းပိုင်းအလဲပိုင်းနှုတ်ရှာအလဲပိုင်းနဲ့အဲ့ဒီနှုတ်ရှာအလဲပိုင်းရဲ့အပေါ်ရှိတဲ့အပမိုးနဲ့အတူတူပေါ့အဲ့ဒီအစိပ်ပိုင်းနှစ်ခုဖြင့်G အခေယာ3ခုတွေ့တယ်နံပါတ်1က G နံပါတ်2က Shin နံပါတ်2က Shin เนาะနံပါတ်3ကရဒီနေရာမှာကျွန်တော်သတိထားမှာကမဆွဲရတဲ့ရเนาะ B မဟုတ်တော့ရပေါ့ဆွဲရတဲ့ရကအဲ့ဒီကြောက်ကခုန T C G K Y ဆွဲရတဲ့ရကဒီကြောက်ကအတန်ထွက်တယ်เนาะဒီနှုတ်ရှာရဲ့အလဲပိုင်းနေပြီးတော့အတန်ထွက်တဲ့ရာဒီမဆွဲရတဲ့ရာမဆွဲရတဲ့ရာဆိုဥမာယယီယူနော်ယယီယူယဖတ်တဟာယယကစရယီယဘောမာယူယယီယူမဆွဲရတဲ့ရာဒီလဲချောင်းအလဲပိုင်းကနေပြီးတော့တူအတန်ထွက်တယ်အဲ့တော့ဒါဆိုလို့ရှိရင်နှုတ်ရှာအတန်ထွက်တဲ့နေရာအသေးစိတ်10နေရာရှိတယ်ဒါနံပါတ်3မြောက်ဟုတ်ပြီနော်ခုဒါကျွန်တော်စမ်းပြအပြန်တင်ပြီးသားတင်ကန်းစာကိုပြန်နွေးနေချင်းဖြစ်တယ်နံပါတ်4မြောက်က void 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 အခေယ void အခေယကဘလူပယ်နေရနေဖြစ်တယ်လေနှုတ်ရှာရဲ့ညာနှုတ်ရှာတာဆိုပါစို့ဒါနှုတ်ရှာဆိုညာနဘေးဘယ်နဘေးနဲ့ဒီအထိတ်ဖြားလဲပါဝင်နေတို့ပေမဲ့ညာနဘေးဘယ်နဘေးကအာယူပြီးတော့အာကောင်ပေါ်ကိုကျွန်တော်အန်တော့တခြားပေါ့နော်အခုပုံမှန်မြင်နေရတဲ့အပြာရောင်အစိပ်ပိုင်းညာဖက်နဲ့ဖက်ညာရဲ့ဘယ်ရဲ့ထောက်မယ်ဒီရှာဖြားအဝါရောင်အစိပ်ပိုင်းကိုတော့ထိုံလေးတော့ထိတယ်တော်တော်ဖိအားတော့မရှိဘူးအဲ့လိုပုံစံဖြင့် word ထွက်တာနော်နောက်ဒီပုံစံဆိုလို့ရှိရင်အစိမ်းရောင်နှစ်ခုညာဘယ်ပေါ့နော်အစိမ်းရောင်နည်းနည်းညာနဲ့ဘယ်နဲ့ထိမယ်အဝါရောင်လေးနေရာရှာထိပ်ပိုင်းအဲ့အဝါရောင်လေးနေရာကထိတော့ထိတယ်တို့မဲ့တအားဖြစ်အားမရှိဘူးဖြစ်အားရှိတာကညာနဲ့ဘေးနဲ့အောက်အောက်ဘောဒေါအောက်အောက်ဝါလောဒေါဝါလောဒေါလီဘောဘောအောက်ဘောအောက်ဘောဘောဒေါဘောနော်အဲ့တော့ဒါဆိုလို့ရှိရင်နှုတ်ရှာနေပြီးတော့အတန်ထွက်တဲ့နေရာနံပါတ်4နေရာနံပါတ်4မြောက်word အခေယဖြစ်တယ်နံပါတ်5မြောက်ကလမ်းနံပါတ်5မြောက်နှုတ်ရှာနေအတန်ထွက်တဲ့နေရာ10နေရာရှိတယ်သိစိတ်နံပါတ်5မြောက်ကလမ်း
အဲ့ဒီလံကဘယ်နေရာထွက်တယ်လဲအခုကျွန်တော်မြင်နေရပုံမှန်မြင်နေရဒီအတိုင်းပဲရှားရဲ့ထိပ်ဖြာဒီညာနဘေးပဲနေပြထိပ်လေးရဲ့ညာရဲ့ဘေးရဲ့ထိပ်ဖြာလေးနဲ့အတူတူအဖမိုးနဲ့ဒီကျွန်တော်တို့အဖတို့ရဲ့အပေါ်မှာတက်တက်မှာပေါ့နော်တဖုံဒီအရှိအပေါ်အရှိလေတော့ရဲ့တဖုံသားလေး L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 i Lu Lအဲ့လိုလေးတန်ထွက်တယ်เนาะအဲ့ဒါလာမြင့်အတန်ထွက်တဲ့နေရာဒါဟာနံပါတ်6မြောက်နံပါတ်5မြောက်ပေါ့เนาะလာမြင့်နံပါတ်5ရှားနေပြီးတော့အတက်ထွက်တဲ့အတန်ထွက်တဲ့နေရာနံပါတ်5လမ်းဖြစ်တယ်เนาะပြီးတဲ့ခါကျတော့ကျွန်တော်တို့နူလဲအဲ့ဒါလိုပဲကျွန်တော်တို့ရှားရဲ့အဖျားပိုင်းနဲ့သူ့ရဲ့အပေါ်မှာရှိတဲ့တဖုံးနေရာလေးနဲ့ပေါ့เนาะan na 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 ရှားရဲ့ဒီအဖျားပိုင်းလေးနဲ့ကျွန်တော်တို့ဒီအဲ့ဒီဖျားပိုင်းရဲ့တက်တက်အပေါ်မှာရှိတဲ့အပဘူးနေရာလေးအပမိုးနေရာလေးခုနကလမ်းနဲ့နန်းနဲ့ကတ်နေတယ်ကတ်နေတာပဲနေရာကပေါ့နော်ကတ်နေတယ် an တို့ပြီးမဲ့ noon တွေ့ကြတော့ကျွန်တော်တို့ခုတတိထားမှာကအဲ့ဒီရှားထိပ်ဖျားနေပြီးတော့ရခိုင်နှုန်း90ပဲအတန်ထွက်တယ်နောက်ရခိုင်နှုန်း90ကဒီခိုင်ရှုနှာခေါင်းနဲ့အတန်ထွက်တယ်နော်ညာခိုင်နှုန်း90ကပဲရှာရဲ့အစိမ့်ပိုင်းထွက်ပြီးနောက်ညာခိုင်နှုန်း90ကဒီနန်းနှုန်းကနေထွက်တယ်အဲ့တော့ကျွန်တော်တို့သိချင်စမ်းလို့ရတယ်နနနလို့ပြောပြီးတော့နှာခေါင်းကိုပိတ်ပြီးတော့နတစ်ခေါက်ပြန်ပြောကြည့်မယ်နနနတဝက်ထွက်မလာဘူးဘာဖြစ်လို့လဲနှာခေါင်းပိတ်ထားလို့နော်အဲ့တော့ဒါဆိုလို့ရှိရင်နံပါတ်6မြောက်ပေါ့နော်နံပါတ်6မြောက်ဒီနှုတ်ရှာနေပြီးတော့အတန်ထွက်တယ်နံပါတ်6ကနူနံပါတ်ခွန်ကရောလဲလူပဲနူနဲ့အတန်ထွက်တဲ့နေရာနားလေးမှာပဲကတ်နေတယ်ပေါ့နော်လမ်းဒီရှာထိပ်ပြားလေးနဲ့အဲ့ဒီရှာထိပ်ပြားရဲ့အပေါ်မှာရှိတဲ့တဖုံးနေရာလေးပေါ့နော်ကျွန်တော်ဒီရှေ့လေတော့တဖုံးနေရာလေးနဲ့ထိပ်ပြီးတော့ရောအတန်ထွက်တဲ့အော်တို့ပြီးမဲ့တို့ကလမ်းနဲ့နူနဲ့ပါတော့ကွာတယ်လဲဆိုလို့ရှိရင်ရောကိုရုတ်ဖတ်တဲ့အခါမှာနော်ဒီရှာထိပ်ဖြားလေးကနော်နည်းနည်းလေးလေဟာလေးလေဟာနယ်လေးပေါ့အပေါက်ကလေးရှိနေတယ်အဲ့ဒီအပေါက်လေးကနေပြီးတော့ရောအတန်ထွက်တယ်အကေးများအဲ့ဒီအပေါက်ပိတ်သွားရင်ရောအတန်မထွက်နိုင်တော့ဘူးနော်ဘာဖြစ်လို့လဲဆိုလို့ရှင်ရှာကပယ်နေပြီးရောညာနေပြီးပေါ့အာကောင်နဲ့ထောက်ထားပြီးတော့ထွက်စရာလမ်းမရှိဘူးအဲ့တော့အဲ့ဒီရှာထိပ်ကလေးကအပေါက်ကလေးခြံပြီးတော့ရောအတန်ထွက်တယ်ရောအော်ရာဟ်မန်ရာဟီမ်raw เนาะเออดาဆိုလို့ရှင်နံပါတ်9မြောက်ပေါ့เนาะကျွန်တော်တို့ဒီနှုတ်ရှာအတန်ထွက်တဲ့နေရာ10နေရာရှိတယ်နံပါတ်9မြောက်ဒါဆိုလို့ရှင်နံပါတ်9ပြီးတော့နံပါတ်8ကအခေယာ3လုံးပေါ်ရဲ့ဒါရဲ့တာရဲ့ပေါ်ဒါလ်တာပေါ်ဒါလ်တာဒီအခေယာ3လုံးကကျွန်တော်တို့ရှာဖြားနေအရှိအပေါ်ပေါ့နော်အပေါ်ရှေ့လေတော့နှချောင်းရဲ့အရင်နေရာအရင်ဆိုတဖုံးနေရာနဲ့တွားနဲ့ဆက်နေတဲ့နေရာလေးနဲ့ထိပြီးတော့အတ်တော့အတ်တော့တွားတွားအဒ်ဒါလ်ဒါလ်အတ်တာတာဒီအခေယာတောင်းလုံးထွက်တဲ့ပွားရဲ့ဒါလျဲတာရဲ့နော်အခေယာတောင်းလုံးထွက်တဲ့နေရာအတူတူပဲနော်တို့ပြီးမဲ့တူပြီးမဲ့အဲ့ဒီအခေယာဒီအခေယာပွားရဲ့ဒါလျဲတာမှာအဲသူတို့ရဲ့ပင်ကိုမှာရှိတဲ့ဂုံကြီးပေါ့နော်ကျွန်တော်စီဖာသူလူဘလို့ခေါ်တဲ့ဂုံကြီးကအချို့တော့ဂုံကြီးကွဲပြားတဲ့အတွက်အတန်ဒီလဲကွဲပြားသွားတယ်အတန်ဒီလဲကွဲပြားသွားတယ်အခုဒီနေ့ကကျွန်တော်တို့ဥပမာပေးသွားတယ်လို့ပဲပေါ့နော်အဖေနဲ့အမေမိဘတူပေမဲ့မောင်နှမချင်းကရုပ်မတူတာပါဖြစ်လို့လေအလားသူတို့တူချင်းမှရှိတဲ့ချင်းလက္ခဏာပေါ့နော်ဝါတာနဲ့ပိန်တာနဲ့ဖြူတာနဲ့ညူတာနဲ့နော်မြင့်တာနဲ့နှိမ့်တာနဲ့တော့လို့ပေါ့နော်အဲ့လိုစရပြီဒီအခေယာသုံးလုံးနဲ့အဲ့လိုပဲထွက်တဲ့နေရာအတူတူပဲတို့ပြင်မဲ့အတန်ကွာတယ်ဘာဖြစ်လို့ကွာတာလဲသူတို့ဒီအခေယာသုံးလုံးရဲ့ပင်ကူမှရှိတဲ့အချို့ဂုံကြီးကပေါ်မှာရှိတဲ့ဂုံကြီးကဒါန်မှာရှိတဲ့ဂုံကြီးအချို့နဲ့မတူတဲ့အတွက်ကြောင့်အတန်လည်းမတူတော့ဘူး
အဲ့လိုပဲဒါန်မှာရှိတဲ့ဂုံကြီးအချို့ကတာနဲ့တာမှာရှိတဲ့ဂုံကြီးနဲ့မတူတဲ့အတွက်အချို့ဂုံကြီးပေါ့အချို့ဂုံကြီးမတူတဲ့အတွက်ကြောင့်အတန်ထွက်ကမတူဘူးเนาะဒါဆိုလို့ရှိရင်နံပါတ်8နှုတ်ရှာနေအတန်ထွက်တဲ့ဆယ်နေရာရဲ့နံပါတ်8မြောက်တခါနံပါတ်9မြောက်နှုတ်ရှာနေတန်ထွက်တဲ့နံပါတ်9မြောက်လည်းအက်ခရာ3လုံးပဲဘယ်ကနေထွက်တယ်လဲဆိုလို့ရှိရင်ဒီအက်ခရာ3လုံးကဆောဒီစီနေဇိုင်ဒီအက်ခရာ3လုံးကြတော့ကျွန်တော်တို့ဒီရှာရဲ့ရှေ့ပိုင်းပေါ့နော်ရှာရဲ့ထိပ်ပြားပိုင်းပေါ့အဖျားပိုင်းပေါ့နော်ရှာရဲ့အဖျားပိုင်းဒီအပြားပိုင်းလေးပေါ့ရှာရဲ့ထိပ်ပြားနဲ့ထိပ်ပြားလေးနဲ့ကျွန်တော်တို့ကရှေ့အောက်အောက်ရှေ့လေတော့အခုじゃအောက်ကနော်အပေါ်ကရှေ့လေတော့မအောက်အောက်ပိုင်းကရှေ့လေတော့ရေနှချောင်းရေဒီအတွင်းပိုင်းအရင်နေရာအရင်ဆိုတာကတွားရေအရင်ပိုင်းနေရာလေးနဲ့ထိပြီးတော့ဒီအစိတ်ပိုင်းတစ်ခုထိချင်းဖြင့်ဒီအက်ခရာတောင်းလုံးထွက်တဲ့ sod sin zai sod sin zai နော်ဒီနေရာမှာတစ်ခုထားတတိထားမှာက sod ဖတ်တဲ့အခါမှာနှခမ်းသူကနှခမ်းစာလုံးနှခမ်းထွက်တဲ့အက်ခရာမဟုတ်တဲ့အတွက်sod sod အဲ့ဒါလိုနှခမ်းဆိုခြင်းမားတယ်နော် sod နှခမ်းမဆိုရဘူး sod sod မဟုတ်ဘူးနော်အဲ့ဒါတည်းတချက်သတိထားမယ် sod ရအတန်ထွက်တာနှခမ်းနဲ့မသက်ဆိုင်ဘူးသူကနှုတ်ရှာနဲ့ပတ်သက်တာနှုတ်ရှာနဲ့နှုတ်ရှာအတန်နှုတ်ရှာရဲ့ထိပ်ပြားနဲ့အောက်ရှေ့လေတော့နှချောင်းရဲ့အရင်ပိုင်းလေးနဲ့ထိပြီးတော့အတန်ထွက်တဲ့နေရာနှခမ်းနဲ့မဆိုင်ဘူးအဲ့ဒါကြောင့်နှခမ်းဆော်တဲ့အဲ့လိုနှခမ်းမဆူရဘူးဒါတစ်ချက်သတိထားရမယ်နော်ကောင်းပြီဒါနံပါတ်9မြောက်နှုတ်ရှာအတန်ထွက်တဲ့နေရာ10နေရာနံပါတ်9နံပါတ်10နောက်ဆုံးတစ်ခုနှုတ်ရှာရဲ့အတန်ထွက်တဲ့နေရာနံပါတ်10ကအဲ့ဒီနေရာနေပြီးတော့အခေရ3လုံးထွက်တဲ့ဝါရဲ့ဇာလ်ရဲ့ဆာရဲ့ဝါဇာလ်ဆာဒီအခေရ3လုံးကရှာထိပ်ပြားနေရှာထိပ်ပြားနဲ့ကျွန်တော်တို့အပေါ်ရှေ့လေတော့အပေါ်ဒီရှေ့လေတော့နှချောင်းရဲ့ထိပ်ပြားချင်းထိပ်ပြားချင်းထိချင်းဖြင့်ဒီအက်ခရာတုံးလုံးထွက်တယ်ဇောဇန်ဆာနော်တို့ပြီမဲ့ဇောဖတ်တဲ့အခါမှာခုနပြောလိုပဲနှုတ်ရှာကော့တယ်နော်ဇာနဲ့ဆာကနှုတ်ရှာအရင်ပိုင်းမကော့ဘူးနော်အတွင်းပိုင်းပေါ့နော်ဒီဇောမှာじゃနှုတ်ရှာအတွင်းပိုင်းတွေကကော့ကြွတ်တယ်ကော့တက်သွားတယ်เนาะကျွန်တော်မြင်ရပုံမှန်မြင်နေရလို့ပဲဘာဖြစ်လို့လဲခုနပြောလို့ပဲဒီအက်ခရာ3လုံးဒီလဲဝါနဲ့ဇာနဲ့ဆာတို့ဒီအတန်ထွက်တဲ့နေရာချင်းတူပေမဲ့အတန်ဘာဖြစ်လို့မတူတလဲသူတို့တခုတစ်လုံးချင်းစီဒီအက်ခရာ3လုံးတစ်လုံးချင်းစီတိုင်းမှာရှိတဲ့ဂုံကြီးချို့ကတခြားတော့တခြားဆိုတာကသူတို့အချင်းချင်းပေါ့เนาะအကုံကြီးချို့မှာ क्वे ပြာဒီအတွက်เนาะဇွာမှာရှိတဲ့ချို့ကုံကြီးဒီဇာန်မှာရှိတဲ့ကုံကြီးနဲ့ क्वे ပြာတဲ့အတွက်အဲ့လိုပဲဇာန်မှာရှိတဲ့ချို့တော်ကုံကြီးဒီဇာန်နဲ့ဇွာမှာရှိတဲ့ကုံကြီးနဲ့ क्वे ပြာဒီအတွက်အတန်မတူဘူးခုနပြောလို့မိဘနှပါမွေးလာတဲ့မောင်နှမချင်းတူပေမဲ့ယုတ်မတူဘူးအတန်မတူဘူးဘာဖြစ်လို့လဲအလိုက်ခုနယုတ်ဘာဖြစ်လို့မတူပါလဲပိန်တာဝါတာချူတာမဲတာဟလားသပင်ကောက်တာသပင်ဖြောင်းတာစားတဲ့ပင်ဒီလိုပေါ့နော်အဲ့တော့ဒီလိုအက်ခရာမှာလည်းအလိုပဲသူတို့ရဲ့အတန်ထွက်တဲ့နေရာတူပေမဲ့အတန်ပြူတဲ့အစိတ်ပိုင်းတစ်ခုထိတဲ့နေရာတူပေမဲ့အတန်ကြတော့မတူဘူးဇောဇလ်ဆာအောဇ်အဇ်အစ်အောဇ်အဇ်အစ်နော်အဇ်လီမီနာذلك الكتاب ثم မတူဘူးတန်ဘာဖြစ်လို့လဲအတန်ထွက်တဲ့နေရာတူပေမဲ့ဟလာခုနပြောလိုပဲအဲဒီအခရာ3လုံးမှာတစ်လုံးတိုင်းစီတစ်လုံးတိုင်းစီမှာရှိတဲ့ဂုံကြီးဒီအခြားအဲ့ဒီဘောနော်ဒီ3လုံးချင်းချင်းတို့ကချို့ဂုံကြီးမှာ क्वे ပြားဒီအတွက်အတန်မတူဟုတ်ပြီနော်ဒါဆိုလို့ရှိရင်ဒီကအတန်ထွက်တဲ့ငါးနေရာနံပါတ်3မြောက်နှုတ်ရှာဒါကျွန်တော်ပြီးသွားပြီเนาะအလ်ဂျောအလ်ဂျောဆိုတာကလေပြွန်အကောင်လေဂျောင်းနံပါတ်2နံပါတ်3နှုတ်ရှာနေ10နေရာထွက်တယ်เนาะပြီးသွားပြီဒီလေဂျောင်းက3နေရာပြီးသွားပြီဂျောင်းကတော့တနေရာပဲအဲ့ဒီဂျောင်းเนาะအဲ့တော့နံပါတ်4ဒါဒီနေ့ကျွန်တော်လေ့လာမှာ
နံပါတ်4နဲ့နံပါတ်5ဒီနေ့ကျွန်တော်တို့ inshallah တာအလာမခါရီဂျူလ်ဟူရူပီဘီအာရဘီအခရာ28လုံးပဲရှိတာအဲ့ဒီဒီ28လုံးကိုအဲအခရာတိုင်းအခရာတိုင်းအတိုင်းထွက်တဲ့နေရာကိုကျွန်တော်သိရင်ကျွန်တော်မှန်ကန်စွာကုရ်အန်ကိုတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလ္လမ်တီယုံနဲ့တော့မပြီးဘူးเนาะကျွန်တော်အမြဲတမ်းပြောလို့ပဲတီယုံနဲ့မပြီးဘူးအများကြီးအများကြီးလေးကျင့်ရမယ်နှုတ်ရှာဖတ်ယူလေးကျင့်ရမယ်ဒါ theory ပဲရှိတယ် theory ဆိုတာစာတွေ့ Quran ကျမ်းတော်မြတ်ကိုကျွန်တော်မှန်ကန်စွာပြုဖတ်ရဖို့ရအတွက်ဒီအာလက်စာတွေ့ကရခိုင်နှုန်း20 30လောက်ပဲရှိတယ်လက်တွေ့ကပို့ပြီးတော့များတယ်အများကြီးလေးကျင့်ပါเนาะအများကြီးများများလေးကျင့်လေးမှန်မှန်ဖတ်နိုင်လေးဖြစ်မှာပါအဲ့ဒါကြောင့်မလို့မြန်မြန်လေးကျင့်ရမယ်အဲ့တော့ဒီနေ့ကျွန်တော်တို့မခါရီဂျူလ်ဟူရူဖ်နောက်ဆုံးဖြစ်တဲ့နှာခမ်းမှာထွက်တဲ့အခေယာနဲ့ခိုင်ရှုမ်เนาะကျွန်တော်တို့ဒီနနုပေါ့เนาะနှာခေါင်းအတွင်းမှာနနုကနေထွက်တဲ့အခေယာများဒါနောက်ဆုံးမခါရီဂျူလ်ဟူရူဖ်ဒီကအီလ်မုတ်တဂျွီဒ်တဂျွီပညာရဲ့ပထမမန်တိုင်းအရာအီလွန်ဒီအရေးကြီးတယ်အခေယာတိုင်းရဲ့နေရာထွက်တဲ့နေရာမှာခါရီဂျူလ်ဟူရူဖ်မခရဂျူလ်ဟာရ်ဖီကိုတီးဖို့ရတော့အခေယာတန်ထွက်တဲ့နေရာတီးရမယ်တီးပြီးလို့ရှိရင်နံပါတ်1မှန်နိုင်ပြီလည်းအရေးကြီးတယ်ဆီဖာတူလ်ဟူရူဖ်အင်ရှာအလ္လာဟ်နောက်ချိဇက်တင်ကားစာမှာကျွန်တော်စလေ့လာတော့မယ်ဂုံရီနော်အခေယာတိုင်းမှာဂုံရီအနည်းဆုံး၄ခုရှိတယ်အခေယာတိုင်းအခေယာတိုင်းမှာအနည်းဆုံးဂုံရီ၄ခုရှိတယ်အချို့အခေယာမှာအများဆုံးက9ခုရှိတယ်အဲ့ဒါကြောင့်မလို့ခုကျွန်တော်တို့မြင်နေရတဲ့ဇာဇာစာအတန်ထွက်တဲ့နေရာတူပေမဲ့အတန်မတူတာပါကြောင့်လေအဲ့ဒါခုနပြောလို့ကုံကြီးချိုးကတစ်လုံးနဲ့တစ်လုံးမတူဒီအတွက်ကြောင့်အတန်မတူဘူးအဲ့တော့ဒီမခါရဂျ်လ်ဟူရူဖ်နံပါတ်1အတန်အခေအာရဘီအခေယာများရဲ့အတန်ထွက်တဲ့နေရာတိရှိခြင်းနဲ့ဆီဖာတူလ်ဟူရူဖ်အခေယာတိုင်းရဲ့ပင်ကူမှာရှိတဲ့ဂုံကြီးကိုတိရှိခြင်းအလွန်ရေးကြီးတယ်ဒီနှစ်ခုကမှန်နိုင်ပဲဒီနှစ်ခုတိပြီးတော့မှကျွန်တော်ကအာကမ်လို့ခေါ်တဲ့နံပါတ်3အာကမ်ဒီမှန်နိုင်နှစ်ခုဒီအခြေအုံမြင့်နှစ်ခုကိုအမီပြုတ်ပြီးတော့ဖြစ်ပေါ်လာတဲ့ဥပဒေအဲ့ဒါကနံပါတ်3ဖြစ်ပေါ်လာတဲ့ဥပဒေပဲဘယ်ခြေနေမျိုးတော့ဟာလားအခ်ဖာဖာယမေအခ်ဖာလိုခေါ်ရဟာကီကီအခ်ဖာဟာကီကီဘဲချင်းမျိုးမှာတော့အစ္ဇဟာရဟာလ်ကီဘဲချင်းမျိုးမှာတော့နွန်မူရှဒဒဂုနာမီမူရှဒဒဂုနာဘဲချင်းမျိုးမှာတော့အစ္ဒဂေါမူတမာစီလေအစ္ဒဂေါမ်အဘီဂုနာအစ္ဒဂေါမ်ဘီလာဂုနာစသဖြင့်အဲ့ဒါတွေကအဲ့ဒါတွေဥပဒေများကဒီအခြေခံအုတ်မြင့်နှစ်ခုပေါ်မှာအခြေပြုပြီးတော့ဖြစ်ပေါ်လာတာကျွန်တော်ကဒီနှစ်ခုတဘောမပေါက်ဘူးမလေ့လာဘူးဥပဒေပဲတွားလေ့လာရင်ကျွန်တော်ကဟဲ့လားတိကျမှန်ကန်စွာအခြေအမြင့်မှန်ကန်စွာကျွန်တော်တဘောမပေါက်နိုင်ဘူးအဲ့တော့အခုကျွန်တော်ရဲ့အတိုင်းဝဲမှာကဟဲ့လားဒီအတန်ထွက်တဲ့နေရာရဲ့ဆီဖတ်တူလ်ဟူရူကိုအဲ့လောက်ကြီးဦးစားမပေးဘူးဘာဖြစ်လို့ဦးစားမပေးတယ်လဲဒီနှစ်ခုကအခြေအမြင့်ကြတယ်ဒီနှစ်ခုတဘောမပေါက်ရင်ဒီနှစ်ခုကဒီမှန်နိုင်နှစ်ခုကနေပြီးတော့ဖြစ်ပေါ်လာတဲ့ဥပဒေတွေကိုပဲတော့လေ့လာနေတော့မူရင်းကိုတဘောပေါက်တော့ဥပဒေတွေကိုတော့လေ့လာလို့ကျွန်တော်ဘလို့မှရခိုင်နှုန်းအပြည့်မှန်ကန်ကန်ကျွန်တော်ကုရ်အန်ကျမ်းတော်မြတ်ကိုယူဖတ်နိုင်မှာမဟုတ်ဘူးเนาะအဲ့တော့ဒီဆီဖာတူလ်ဟူရူဖ်အလွန်ရေးကြီးတယ်နံပါတ်1မှန်နိုင်ပေါ့เนาะနံပါတ်1မှန်နိုင်ပြီးအင်ရှာအလ္လာဟ်တာအလာနောက်တင်ကားစာမှာကျွန်တော်ဆီဖာတူလ်ဟူရူဖ်အခေယာများရဲ့ဂုံကြီးများဆိုကျွန်တော်စလေ့လာတော့အဲ့တော့ဒီနေ့နောက်ဆုံးဒီအတန်ထွက်တဲ့နေရာနံပါတ်4နံပါတ်5နှခမ်းနဲ့ခိုင်ရှုမ်ဆိုတာကနှာခေါင်းတွင်းပဲအဲ့တော့အနောက်ဆုံးမဲ့ကျွန်တော်တို့အဲ့တော့နှာခမ်းကနေထွက်တဲ့အခရာ4ခုရှိတယ်အဲ့တော့နှာခမ်းကမခရဂျ်နှစ်ခုရှိတယ်အတန်ထွက်တဲ့နေရာနှစ်ခုဟာလားအခရာ4ခုအတန်ထွက်တဲ့တစ်ခုက3အခရာ3လုံးထွက်တယ်တစ်ခုကအခရာ2ခုထွက်တယ်နံပါတ်1ကျွန်တော်ကြည့်အောင်ဖာအတန်ထွက်တဲ့နေရာဘယ်လိုထွက်တယ်လဲဖာကျွန်တော်ပုံမှာကြည့်လိုက်ပုံကဗမာရလဲအောက်နှခမ်းအောက်နှခမ်းဆိုအပေါ်နဲ့အောက်ရှိတယ်အောက်နှခမ်းရဲ့အတွင်းပိုင်းလေးနဲ့အပေါ်ကရှေ့လေသွားရဲ့အဖျားနဲ့ထိပြီးတော့ဖာအတန်ထွက်တယ်ဖာဖာဖာ
fu fa fi fu ဟုတ်ပြီနော်ဒါနှခန်းနေအတန်ထွက်တဲ့အက္ခရာနံပါတ်၄လုံးပဲကျန်တယ် fa နော် fa ၄လုံးပဲကျန်တယ်နောက် fa ရဲ့နောက်၃လုံးပေါ့နော်၄လုံးအဲ့တော့ fa အတန်ထွက်တဲ့နေရာဒီသူ့အတူတစ်လုံးနဲ့ပဲသူ့အတူတိချအတန်ထွက်တာဒီတိုင်းဒီတိုင်းฟาอาจารย์ถั่วในเนี่ยดิไอ้สิทธิ์ใบ2คู่ที่ได้ไอ้สิทธิ์ใบ2คู่อ่ะบาเลยนัมเบอร์1อปอชื่อเหลดวายะอภาอปออปออปอดิชื่อออชื่อชื่อเหลดวายะอภาลีเนี่ยจารย์เราออกกันนครั้งนี้อตวินใบนี้เนี่ยดูดูไอ้สิทธิ์ใบ2คู่ที่ชิ้นเพียงฟาฟีฟูเนาะไอ้สิทธิ์ใบ2คู่เนี่ยที่ชิ้นเพียงฟาเอเคียอัฟสุกุณอาจารย์ถั่วได้กิ้งกว่าชิ้นเพียงฟาฟีฟูเนาะไอ้อิสัยบันนูกิ้งกว่าชิ้นเพียงฟาฟีฟูถั่วได้ไอ้อิสัยบันโกถี่ชิ้นเพียงอัฟสุกุนฟาเยสุกุนอาจารย์ถั่วได้เออดีอปอชื่อเลยด้วยไถ่พยาเนี่ยออกกะนักขันเยตวินบันลีเนี่ยดีสัยบันนูเพียงเราฟาเยอาจารย์ถั่วได้เนี่ยဖြစ်တယ်ဟုတ်ပြီเนาะလွယ်ๆလေးပဲကောင်းပြီ now တခုကဝေါ့နှခမ်းကနေထွက်တဲ့နှခမ်းအပေါ်နှခမ်းအောက်နှခမ်းဖြင့်ဒီအစိတ်ပိုင်းတစ်ခုဖြင့်အတန်ထွက်တဲ့အက္ခရာကြီးဝေါ့ဝေါ့ဝေါ့တန်ဘလူးထွက်တယ်လေအပေါ်နှခမ်းအောက်နှခမ်းတို့ကိုအရှိဘဲတို့အနှင်းငယ်ဆူရိပ်ပေါ့နော်အနှင်းငယ်ဆူပြီးလေးဝေါ့ဝဝီဝူဝေါ့ဝဝေါ့ဝဝီဝူဝဝီဝူအပေါ်နှခမ်းအောက်နှခမ်းတို့ကိုအရှိတော့နည်းနည်းလေးဆူပြီးတော့ပုံမှန်လေးပေါ့နော်အလွန်ကျွန်းလည်းမဟုတ်ဘူးမဆူတာလည်းမဟုတ်ဘူးအလဲပေါ့အလဲအလဲပေါ့နော်နှခမ်းလေးဆူမယ်ပြီးတော့နောက်ထူးခြားမှုတစ်ခုကပါလဲရှာရဲ့အရင်ပိုင်းပေါ့နော်ရှာတွင်းပိုင်းကကော့တက်ချင်းပင်ဝေါ့အတန်ထွက်တယ်ဝဝီဝူဒီနေရာမှာတစ်ချက်တတိထားမှာမဆွဲရတဲ့ဝေါ့နော်မဆွဲရတော့ဝေါ့ဆွဲရတော့ဝေါ့ဒီအလ်ဂျောဖူအလ်ဂျောဖူတော့ဘူဘီအဘူတူဆူဂျူအဆွဲရတဲ့ဝေါ့ဘီဆွဲရတဲ့ဝေါ့ကျတော့ဘီဖြစ်သွားပြီအဲ့ဒါကအလ်ဂျောကထွက်တယ်ဒီနှခမ်းထွက်တဲ့ဝေါ့ကမဆွဲရတဲ့ဝေါ့ဝဝီဝူဝဝီဝူဝဝီဝဝဝီဝမဆွဲရတဲ့ဝနော်ဝလ်အဆူရဝဝဝလ်အဆူရအဲ့တော့ဆူရကဝကိုဖတ်ချင်ရင်နှခမ်းအတုံးပြူပါတယ်နှခမ်းမရှိရင်ဝအတန်ဘလို့မှဖတ်လို့မရဘူးကျွန်တော်နှခမ်းကိုထိမ့်ပြီးတော့ဝအတန်ဖတ်ကြည့်ဘလို့မှဖတ်လို့မရဘူးအဲ့တော့ဘာဖြစ်လို့လဲအပေါ်နှခမ်းအောက်နှခမ်းဒီအစိတ်ပိုင်းနှစ်ခုဖြင့်ဝရဲ့အတန်ထွက်တဲ့နေရာဖြစ်တဲ့အတွက်ကြောင့်ဝါဝီအတန်ထွက်တဲ့နေရာပေါ့နော်မခရာဂျူလ်ဝါဝမခရာဂျူလ်ဝါဝီဂိုင်ရီလ်မဒီယာမဆွဲရတဲ့ဝါဒါတော့တစ်ချက်ဥနောက်ထဲမှာထည့်ထားမဆွဲရတော့ဝါဆွဲရတော့ဝါကြတော့ဒီဘီဖြစ်သွားပြီမြန်မာလိုဘီလို့ခေါ်တယ်ကျွန်တော်တို့ဒီအလ်ဂျောဖူလေဘျူနဲ့အာကောင်တစ်ချောင်းနေထွက်တယ်နော်ဘူတူဆူအဲ့ဒါဆွဲရတဲ့ဝါဒီနှခမ်းထွက်တဲ့ဝေါ်ကအတန်ထွက်တဲ့နေရာကအတန်ဒီနှခမ်းအပေါ်နှခမ်းအောက်နှခမ်းဖြင့်အတန်ထွက်တဲ့ဝေါ်ဒီမဆွဲရတော့ဝေါ်ဝဝီဝူဝဝီဝူနော်ဒါလေးကိုတော့ကျွန်တော်တို့အာမှတ်ထားမှာဖြစ်တယ်နော်အဲ့တော့ကောင်းပြီနှခမ်းအနေထွက်တဲ့နေရာနှခမ်းထွက်တဲ့နေရာအတန်ထွက်တဲ့ဒီအက္ခရာနံပါတ်1ကဝေါ်နံပါတ်1ကဖာနော်ဖာကခုနပြောခဲ့တယ်လို့ပဲကျွန်တော်တို့အပေါ်ရှေ့လေတွားရဲ့ထိပ်ဖြားနဲ့အောက်ကနှခမ်းရဲ့အတွင်းပိုင်းလေးအောက်နှခမ်းအတွင်းပိုင်းလေးနဲ့ထိပ်ပြီးတော့ဖာတန်ထွက်တယ်နော်ဒီဝေါကြတော့နှခမ်းအပေါ်နှခမ်းအောက်နှခမ်းအတူနော်ရှေ့လို့ရှေ့ဖြားအရှိရုံနဲ့နှခမ်းလေးဆူချင်းဖြင့်နော်မဆွဲရတဲ့ဝေါနော်တရားမှတ်ထားမယ်မဆွဲရတော့ဝေါနှခမ်းထွက်တယ်ဆွဲရတော့ဝေါကအလ်ဂျောဖ်ကိုအတန်ထွက်တယ်သူရမခရာကြီးမတူဘူးနော်ဆွဲရတဲ့ဝေါမဆွဲရတော့ဒါလေးတော့မှတ်ထားမယ်နော်နှခမ်းနေထွက်တဲ့ဝေါဒီမဆွဲရတော့ဝေါဝဝီဝူမဆွဲရတဲ့ဝေါရဲ့အတန်းဟုတ်ပြီနော်ဒါနံပါတ်1နှခမ်းနေထွက်တဲ့အခေနံပါတ်1နံပါတ်3ဒီဘာအဘဘဘီဘူ
บะบีบูเอรอบะจารออปอนะคันออนะคันเป็ดชิ้นเพียงอันถั่วดิบะบีบูเป็ดเด้ตุมโหกินกว่าเลยบ่เนาะอับอับอับสุสุกุนบะบีบูนะคันอินเป็ดเด้ผ่นชิ้นเพียงบะบีบูเนาะครับบะป่าဆိုတဲ့အခေယကအတန်ထွက်တဲ့နေရာဒီအပေါ်နှခမ်းအောက်နှခမ်းတော့အသုံးပြုပါတယ်ခုနလိုပဲဝေါ်လိုပဲအပေါ်နှခမ်းအောက်နှခမ်းမရှိတဲ့လူကဖတ်လို့မရဘူးပါဘလို့မှဖတ်လို့မရဘူးဘာဖြစ်လို့လဲဆိုလို့ရှင်ပဒီအခေယရဲ့အတန်ထွက်တဲ့နေရာကနှခမ်းဖြစ်တဲ့အတွက်ကြောင့်ဟုတ်ပြီနော်ဒါဆိုလို့ရှင်အခေယနံပါတ်3နော်ဖာရဲ့ဝေါ်ရဲ့မဆွဲရတဲ့ဝေါ်ရဲ့ပါရဲ့ပြီးတော့နောက်ဆုံးကမီနှခမ်းနေထွက်တဲ့แค่แค่มีทีมีมดีแล้วคุณน่ะจารย์เราพี่แก่ได้ติงงานษาริมมาเล่ล่ะแก่ได้นูนโหลเว้ยคุณน่ะจารย์เราสานวยตัวได้ในมาแล้วปาได้นูนมีมดีแล้วตู้เนี่ยนักขันถั่วในญาติตู้เนี่ยอัตตันถั่วในญาตินักขันขึ้นเลยมีมมีมมามีหมู่บ่เนาะเออนูนโหลเว้ยดีนักขันนี่ยาไข่น้อง90เว้ยถั่วနောက်ရခိုင်နှုန်း90တဝက်ကဘယ်ရထွက်တယ်လို့ဆိုရင်ခိုင်ရှုံးကထွက်တယ်ခိုင်ရှုံးနှာခေါင်းတွင်းပိုင်းအဲ့တော့ကျွန်တော်တို့မကိုဖတ်ကြည့်မယ်မကောင်းပြီဖတ်ပြီးလို့ရှိရင်အခုကျွန်တော်နှာခေါင်းပိတ်လိုက်နှာခေါင်းဒီလိုလေးညှက်ထားလိုက်ပြန်ဖတ်ကြည့်မတဝက်ထွက်မလာဘူးနော်ဖတ်ပြီးလို့လဲဆိုလို့ရှိရင်နှာခေါင်းပိတ်လိုက်တဲ့အခါမှာအဒီနှာခေါင်းအနေထွက်တဲ့တဝက်မထွက်တော့ဘူးအဲ့ဒါကြောင့်မလို့မီမ်ဒီมีมเนี่ยนูดีนึกเว้ยดีอักขยานึกเว้ยมีมเนี่ยนูมีมจ้ะတော့တွေ့ရတန်ထွက်တဲ့နေရာ90เนี่ยခင်ဗျားကအပေါ်နှခမ်းအောက်နှခမ်းနောက်ရခင်ဗျား90ကခိုင်ရှုံနူးจ้ะတော့အန်နူးจ้ะတော့ရှာထိပ်ပြားနဲ့အပမိုးเนาะရှာထိပ်ပြားတွေ့အဲ့ဒီရှာထိပ်ပြားအပေါ်မှာရှိတဲ့အပမိုးနဲ့အဲ့ဒီစိတ်ပိုင်းငခုရှင်အတန်5ရခင်ဗျား90ထွက်တယ်နောက်ရခင်ဗျား90ကခိုင်ရှုံကထွက်တယ်ဒီมีมเนี่ยนูเนี่ยအဲ့တော့နှခမ်းဒီကျွန်တော်တို့နှခမ်းနေထွက်တဲ့အတန်ကိုဝန်နာလို့ခေါ်တယ်အဲ့ဒါမြန်မာလိုကျတော့ညီးတန်ပေါ့နော်အဲ့တော့အဲ့ဒီဒီညီးတန်ကအရင်ရက်များကအရင်သင်္ကန်းစာများမှာတတိပေးခဲ့တယ်လို့ပဲကျွန်တော်တို့ကတမင်တက်တက်လှုပ်ယူပြီးတော့ထွက်တဲ့အတန်မဟုတ်ဘူးအလ္လာဟ်ဟူရှိမဲ့ကျွန်တော်တို့ဖန်ဆင်းကြတဲ့ဟိုကဒီညီးတန်ပါတာနူနဲ့မင်ကနော်ကျွန်တော်နူညက်မင်နာနီနူမမီမူညီးတန်လှုပ်ဆောင်လို့သူကသူပါပြီးတာပလူတိရလည်းခုနပြောလို့ပဲနှာခေါင်းလေးပိတ်ကြည့်လိုက်နနိနုမှညီးတန်ပါမှာပါကျွန်တော်တိရှင်ရင်နှာခေါင်းပိတ်ပြီးနနိနုပြန်ဖတ်နနိဒုနော်90ထွက်ရခိုင်နှုန်းတဝက်ထွက်မလာဘူးဒါဖြစ်လို့လဲနှာခေါင်းတဝက်ကျွန်တော်ပိတ်လိုက်တဲ့ချိန်ထွက်မလာဘူးအဲ့ဒါလိုပဲမမိမှုလည်းဒီလိုပဲနော်မမိမှုအခုနှာခေါင်းမပိတ်တော့ကောင်းကောင်းချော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 ရှူရှူမအစင်ပြီးသွားနဲ့ထွက်လာတယ်နှာခေါင်းပိတ်ကြည့်တော့မမိမှုပြန်ဖတ်ကြည့်မမိမှုအထွက်မလာဘူးဘာဖြစ်လို့လဲနှာခေါင်းပိတ်လိုက်လို့ဟုတ်ပြီနော်အဲ့တော့နောက်ဆုံးဒီကျွန်တော်တို့နှာခေါင်းကနေထွက်အခေယထွက်တဲ့အတန်ထွက်တဲ့အခေယကတော့မီဖြစ်တယ်မီမီတို့ပြီမင်းနှာခေါင်းကနေရခိုင်တော့90ပဲထွက်တယ်နောက်ရခိုင်တော့90ကไคชูนักงานถั่วเตดาสรุษิญอตันถั่วเตเนี่ย5คู่อธิก5คู่นัมเบอร์4เหมี่ยวนัมเบอร์5เหมี่ยวก็รล้วยๆเลยเว้ยกูจนุลิลาแก้ปีเดแท้มาป่ารอดบีนัมเบอร์5เหมี่ยวก็บาเลยนอกซ้องตะคู่ก็อตันถั่วเตนอกซ้องตะคู่ก็ไคชูนูขอเดไคชูนไคชูนสรากาจนุบาเลยดิไคชูนสรากาดิดิบาจนุดินักงานอตวินบายบ่นนุบ่เนาะအဲ့ဒီနေရာနေပြီးတော့အဲ့ခေယာနှလုံးထွက်တယ်ဒါကျွန်တော်လေ့လာခဲ့ပြီးတာနုံရဲ့မိမြဲညီးတန်90ရခိုင်တော့90ပဲเนาะညီးတန်ဖြင့်ထွက်တယ်ခုနပြောလို့ပဲညီးတန်ဆိုတာကလှုပ်ယူရတဲ့အတန်မဟုတ်ဘူးတွတ်တူအဘောရှမဲဖန်ဆင်းထားတာတွတ်တူထွက်ပြီးတာပဲဇကာပါဒါဇကာမှာပြည့်ဥမာမြန်မာလူနငယ်မှာလေညီးတန်ပါပြီးတာနငယ်မြန်မာလိုမပေါ့နော်မမှလည်းပါပြီးတာအာကျွန်တော်တို့အရင်ရက်များကအဲចောင်းသားလေးများចောင်းသူလေးများကိုကျွန်တော်ကကျွန်တော်
ျွန်တော်ကပြောတယ်မေမေလို့ခေါ်ကြည့်မေမေအာမေမေလို့ခေါ်တဲ့အခါမြန်မာစကားမေမေခေါ်တဲ့အခါနှာခေါင်းနဲ့ညီးတံပါမပါမေမေเนาะအဲ့တော့မေမေခေါ်ရင်ညီးတံပါတယ်လားဆိုတော့မပါဘူးမပါဘူးကောင်းပြီနှာခေါင်းပိတ်လိုက်မေမေပထမမေမေလို့ဒီလိုခေါ်နှာခေါင်းမပိတ်နဲ့ဦးမေမေခေါ်ပြီးရင်နှာခေါင်းပိတ်ပြီးတော့ပြခေါ်ကြည့်မေမေထွက်တယ်လားအတန်းတဝက်မထွက်ဘူးเนาะအဲ့တော့မြန်မာမှာလည်းဒီမလည်းညိဒံအလ္လာဟူရှိမဲ့ဖန်ဆင်းတာပါပြီးတာညိဒံဆိုတာကလှုပ်ယူစရာမလိုဘူးเนาะအာဘာဖြစ်လို့လဲဘာဖြစ်လို့เนาะကျွန်တော်ဒီစကားပြောရတယ်လဲဆိုလို့ရှိရင်အတင်တန်းတစ်ခုမှာအကျွန်တော်တို့အတက်ကြီးပိုင်းပေါ့เนาะအတက်ကြီးပိုင်းចောင်းသူတူကပြောတယ်ကျမကမဖတ်တတ်ဘူးတဲ့ညိဒံကိုသူတင်တာညိဒံလှုပ်ယူပြီးဖတ်ရတယ်တင်တာအဲ့အမှညိဒံကကျွန်တော်ရှင်းပြလိုက်တော့ဩဟုတ်တယ်ညိဒံအလောရှိမဲ့ဖန်ဆင်းကိုယ့်အတူတူထင်တာမင်းမဖတ်တတ်ဘူးဆိုတော့သူ့အတူနှကောင်းညီးပြီးဖတ်တာထင်တာအဲ့ဒါကြောင့်မို့ဒီနေရာမှာအဓိကတကူသတိပေးချင်တာကညိဒံအလဝနာလို့ခေါ်တဲ့ဝနာညိဒံပါတဲ့အခရာကဘယ်နှခုပဲရှိတယ်လဲနှခုပဲရှိတယ်နော်ဒါဥဒေချမှတ်တာမီမြေနုန်ရဲ့ဒီအခရာနှခုပဲညိဒံပါတာအလောရှိမဲ့ဖန်ဆင်းတာကျန်တဲ့အခေယ26ခုမှာဘယ်အခေယမှာညီးတယ်မပါဘူးအဲ့တော့တချို့နားမလည်တော့เนาะကျွန်တော်တို့အိလ်မူတဂျူဝီဒ်ကိုကောင်းမွန်စွာနားလည်သဘောပေါက်ခြင်းမရှိပဲအတန်ကတော့ကောင်းပါလေဒါပေမဲ့သူကတခါတည်းကိုအကအခေယတဲ့ကိုညီးအဲ့ဒါတော့တမင်လှုပ်ယူပြီးတော့ညီးတာအလ်ဟမ်ဒူလီလာဟီရော့ဘီလာလမီလို့အခရတဲ့ကိုတို့ကညီးပြီးထုတ်တယ်အဲ့ဒါဆိုလို့ရှိရင်အမားကြီးပဲလားအဲ့တော့ညီးတံပါတာကလှုပ်ယူစရာမလိုဘူးညီးတံပါတဲ့အလ္လာဟ်ရှိမဲ့ဖန်ဆင်းတဲ့ညီးတံပါတဲ့အခရဘယ်နှလုံးလဲနှလုံးပဲရှိတယ်နူညဲမီမြေနူညဲမီမြေဒါပဲเนาะအလစ်မှလည်းမပါဘူးဟမ်ဇာမှလည်းမပါဘူးလမ်မှလည်းမပါဘူးအဲ့တော့ကျွန်တော်ကအလ်ဟမ်ဒူလ illah ရော့ဘီလာမီကတော့အလ်ဟမ်ကတော့သူညီးတာမညီးလားသူနှာခေါင်းကျွန်တော်ညီးလားမညီးလားနှာခေါင်းပိတ်ကြည့်စမ်းကြည့်နှာခေါင်းပိတ်ပြီးစမ်းနှာခေါင်းပိတ်လိုက်ပြီးတော့စမ်းဖတ်တဲ့အခါမှာအတံမထွက်ရတာကျွန်တော်ကလှုပ်ယူညီးအောင်ညီးတံကိုလှုပ်ယူပြီးတော့ဖတ်လို့ပေါ့အဲ့တော့ဆိုလိုတာကနူနဲ့မီမာပဲနူနဲ့မီမာပါတဲ့ညီးတံတော့မှာဂုဏတံညီးလှုပ်ယူရတာမဟုတ်ဘူးသူကသူအလ္လာဟ်ရှိမဲ့ဖန်ဆင်းတာကညီးတံနဲ့ထွက်တာအဲ့တော့လူတစ်ယောက်ကခုနပြောလို့ကျွန်တော်ပြောပြတော့ဥပမာလို့တခြားတော့အခရာကိုတမင်တက်တက်ညီးပြီးတော့ထုတ်တယ်ဆိုလို့ရှိရင်အမားကြီးပဲလားဘဲအခရာမှာမှညီးတာမရှိဘူးလေနော်ဘဲအခရာမှာဒီနှာခေါင်းညီးတာနှာခေါင်းနေနှာခေါင်းအတွင်းပိုင်းခိုက်ရှုမှနေထွက်တဲ့အခရာဘဲခဲအခရာမှာမရှိတာဒီမီမြင့်နုံပဲရှိတာလေတော့အမြဲတမ်းကျွန်တော်သတိထားမယ်အထူးသဖြင့်အလ်မစဂျီဒ်ကိုပလီဝုဒ်ကျောင်းတော်မှာအီမမ်လုပ်နေတဲ့ရှေးဆောင်လုပ်နေတဲ့ပုဂ္ဂိုလ်များရှော့ရှော့မဖတ်နဲ့နောက်ဆိုဒီလားမန္နမေဆလ္လာဟူအလัยဟီဝဆလ္လမတင်ကြားပေးခဲ့တဲ့အလ်မုတ်တဂျူဝီဒီကိုတေချာစိတ်ဆက်နားလည်တဲ့ဆရာတပါးဆရာသမားများထံမှာတင်ယူလေ့လာပြီးတော့မှအီမမ်ရှိဆောင်လုပ်ပါဘာဖြစ်လို့လဲဆိုရှင်ခင်ဗျားကအီမမ်လုပ်နေရင်ခင်ဗျားတော့မှဖတ်နေတဲ့နောပုဂ္ဂိုလ်များမှာအမှုနဲ့လိုက်ဖတ်နေတဲ့ပုဂ္ဂိုလ်များဆွာလာဝူးပြီးမှဒုက္ခရှိတယ်ကစားစရာမဟုတ်ဘူးနော်နောက်ဆိုပြီးလာအဲ့တော့ဒီနေ့ကနေပြီးတော့အလ္လာဟ်ရှိမဲ့အတွေ့နဆီဟာဘောနော်နစီဟာဆိုတာကတတိပေးလိုက်ပါလေတတိပေးလိုက်ပါလေအဲဒါကြောင့်ခုကျွန်တော်မြင်နေရတဲ့ဝန္နာဆိုတာကနော်ဝန္နာဒီကျွန်တော်ဝန္နာဒီတဲ့နှာခေါင်းအတွင်းပိုင်းဖြစ်တဲ့ခိုင်ရှုံလို့ခေါ်တယ်ခိုင်ရှုံလို့ခေါ်တဲ့နှာခေါင်းအတွင်းပိုင်းနေပြီးတော့ညီးပြီးတော့တန်ထွက်တယ်ခုနပြောလို့ညီးတန်ကလှုပ်ယူစရာမလိုဘူးနော်အလ္လာဟူအရှင်မြတ်ကကျွန်တော်ဖန်ဆင်းထားတဲ့အတိုင်းသူ့တို့အော်တိုပေးနေညီးပြီးတာနော်၎င်းညိဒံဒီမီနဲ့နုံတို့တဲ့အချိန်တွေတိုင်းမှာမြဲတစေတန်เนาะမြဲတစေအချိန်တွေတိုင်းဆိုတာကဆိုလိုတာကဖတ်တဟာပဲဖြစ်ဖြစ်ကစရာပဲဖြစ်ဖြစ်ဒါမာပဲဖြစ်ဖြစ်စုကူးပဲဖြစ်ဖြစ်ညိဒံပါပြီးတာကျွန်တော်လှုပ်ဆရာလှုပ်ယူတာမဟုတ်ဘူးเนาะဥပမာဖြင့်နမပါတယ်လားမပါဘူးလားနညိဒံပါတယ်လားနတိရှင်ရင်ဘာလုပ်မလဲနတစ်ခေါက်ဖတ်မယ်ဖတ်ပြီးနှာခေါင်းပိတ်ပြီးတော့နပြန်ဖတ်ကြည့်နပါတယ်လားပါတယ်เนาะတဝက်ထွက်မလာဘူးတဝက်ပဲထွက်တယ်တဝက်မထွက်လာဘူးဘာဖြစ်လို့လဲနှာခေါင်းပိတ်လိုက်လို့အဲ့လိုပဲနီနွန်ကစရနီမာအောင်ညီးတံပါတယ်လားနီ
นี่กูเบียวเมย์นี่พ่อเมย์พ่อพี่นักข่าวไปบีโร่นี่เบียนพ่อจีนี่นี่ทั้งมาลาบูนี่ดันปาร์เรโน่อะไรจำลูดีเนียมาจันโรมีเนียเร่นูเน่มีมีเชนีไดเชนีไดสุรากะตูบมาตีมีมีนูบมาฟัตฮาเบชิชิเอามากัสราเบชิชิอับมาบอมมาเบชิชิตูมูรูตีเอเคียนคุยอับมาสุกุนอันสุกุนเบชิชินักข่าวขันชูเนี่ยดันปาร์เรนี่ดันปาร์เรอะไรกูน่ะเนาะตัวบีเมย์กูน่ะเชื่อตัวเราเกเรชีชีเนี่ยนี่ดันเลยเชื่อดันเนี่ยตัวน้องท้าเราเกเรไอ้ที่น้องท้ากูอินชาอัลลอฮ์แต่ละน้องท้าเลี้ยงชีเรเนาะน้องท้าเชื่อตัวเลี้ยงชีเรไอ้เรากูจันโอติงงานจัดคุมาจันโอเลล่ามาพี่เรดีตัวเอ็ดที่จันโอกูเลล่านี่เรที่ตัวเอ็ดที่บ่เนาะกูจันโอเลล่านี่เรอัตจูอิดตัจวีดซาอูบอนอดีตัจวีดุลมุสาวร์อัตเวเตย์จันโรดีน้าส่งติงานจามาดีฮุนนายะฮุนนายะชีน้องลีซิลีลีมิวชีเรอะไรจันโรอินชาอัลลอฮฺตะอัลลาจันโรลีลามาชีเรอินชาอัลลอฮฺตะอัลลาเนาะอะไรจันโรอินชาอัลลอฮฺตะอัลลาดีฮุนนาอะไรอัซมินาลูอัซมินาตุลฮุนนาลูขอเรอัซมินาตุลฮุนนาวันนายเชนองโตโนโมโนจันโอดีตัวเด็กแล้วจันโอลีลานี่เลยที่ที่ภาษาตัวเด็กปัตมาไปโมโนที่ปัตมาไปเย่น้าส่งติงงานจามาจันโออินชาอัลลอฮฺตะอาลาจันโอลีลามาพี่เด็กเอ็ดาอัซมีนาตุลวันนาตีทุ่มหูอัซมีนาตุลวันนันวันนันนักข่าวเนี่ยนี่เลยแต่เย่น้องท่าเทศน์ชีเลยเนาะเลี้ยงชีดอะไรจันโอ้น่าสนใจงานจะมาเลี้ยงละไหมไอ้เชื่อซงก็รู้นูนมุชัดดาดาวุ่นนั่นเองมีมุชัดดาดาวุ่นนั่นสรุปแล้วก็มีบ่มาติชติชิเมนูบ่มาติชติชิเมอุมาอินนัลลอฮะอินนัลลอฮะมะอัสซาบิรินซุมมัสตะวะมีเน้นนูบมาตัชดีดชัดดาชิโรชินนูนมุชัดราหุนนันเนมีมุชัดราหุนนารูเยนี่นะเชื่อตรงไหมเชื่อตรงไหมเนาะตัวมโหอีดก็มีหุนนะจันโออินชาอัลลอฮ์เนาะยามีจันโอที่ศีฟาตุลฮุรูปีโรชินอุบดีเนาะอัพคามอัพคามุตจูอิดคุณอภิอลุมะคาริจุลฮุรูเนศีฟาตุลฮุรูฟอาร์บีเอคยาตันทวเดนิยามยานีสิฟัดุลฮุรูฟเอกยามยาเยกงยีมยาดีอัจฉิกันอุมินนะคูบูอมีบิวบีผิดพอลาเรอุบเดมยาကိုကျွန်တော်လေ့လာမယ်နောက်ဆုံးအကန္နဒီ၃ခုကိုကျွန်တော်ပိုင်းပိုင်းနဲ့တဘောပေါက်ပြီဆိုလို့ရှိရင်အင်ရှာအလ္လာဟ်တာအလာကျွန်တော်အီလ်မုတဂျူဒ်ကိုကျွန်တော်တဘောပေါက်ပြီအယ်ကုရ်အာနุลကရီမ်ကိုကျွန်တော်အင်ရှာအလ္လာဟ်တာအလာမမန်ကန်ကန်ဖြင့်တမန်တော်မြတ်ကြီးအစ်တော်ရာဆူလ ullah ဆလ္လာလာဟူအလัยဟီဝဆလ္လမကဂျစ်ဘရီလ်အလัยဟီဆလမ်ထာနေပြီးတော့တစဉ်ကြားနာခဲ့တကယ်လို့ဂျစ်ဘရီလ်အလัยဟီဝဆလ္လမ်ကအလ္လာဟ်ဟူအရှင်မြတ်ထံတော်ပါနေပြီးတော့မိန့်တော်မူတာကိုကြားနာခဲ့တကယ်လို့ကျွန်တော်တို့ဒီလေကုရ်အန်ကျမ်းတော်မြတ်ကိုရုပ်ထပ်နိုင်မှာဖြစ်တဲ့အဲ့တော့ကုရ်အန်ကျမ်းတော်မြတ်ဒီအလ္လာဟ်ဟူရှင်မြတ်မုတ်ပတ်တော်ဖြစ်တယ်နာအူဇူဘီလာတချင်းစာအုပ်မဟုတ်ဘူးတန်ရာဒီစာအုပ်မဟုတ်ဘူးပုံပြင်စာအုပ်မဟုတ်ဘူးကိုယ့်ကိုဆွဲခြင်းတလို့ဆွဲကိုယ့်ကိုဖတ်ခြင်းတလို့ဖတ်လို့မရဘူးအဲ့တော့အလ်ဥလမာဦးအလ်အိမတ်တူဂျန်နရီအစ္စလာမ်တနာရဲ့ရှေ့ဆောင်အီမမ်ကြီးများကတမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်ကုရ်အန်ကျမ်းတော်မြတ်ကိုရုပ်ဖတ်တရစေခဲ့တကယ်လို့ကျွန်တော်ဒီလေအဲ့လိုထန်ကန်းကြကြမမှန်ကန်ကန်ဖတ်နိုင်အောင်ဒီအီလ်မုတဂျူဒ်ပညာရဲ့ကိုစီမင်းစည်းကမ်းတွေကိုမခါရီဂျ်လ်ဟူရူဖ်ကိုကျွန်တော်လေ့လာနေတယ်မခါရီဂျ်လ်ဟူရူဖ်စီမင်းစည်းကမ်းပြီးတော့ဆီဖာတူလ်ဟူရူဖ်အဟ်ကာမုတဂျူဒ်ဒီဥပဒေ၃မျိုးပေါ့နော်အီလ်မုတဂျူဒ်ဆိုပြီးတော့ကျွန်တော်ကိုစီမင်းစည်းကမ်းတတ်မှတ်ပေးခဲ့တယ်နော်ဆာဟာဘာကိမန်အီလ်မုတဂျူဒ်မရှိဘူးနော်အီလ်မုတဖ်ဆီလ်မရှိဘူးအန်နဟ်ဝဝဆာရဖ်ဘာမှမရှိဘူးသူတို့ကအလိုလျောက်တော့ပေါ်ပေါက်ပြီးတာအဲ့တော့နောက်မှပေါ်ပေါက်လာတဲ့အီမန်ကြီးတွေကဘာလုပ်လဲသူ့အသေးဒနာလုပ်ပြီးတော့ကျွန်တော်တို့ကိုလွယ်ကူအောင်စီမင်းစည်းကမ်းချမှတ်ပေးခဲ့တယ်အဲ့ဒီစီမင်းစည်းကမ်းအတိုင်းကျွန်တော်တို့ကလိုက်နာပြီးတော့အဲ့ဒီပေါင်အတွင်းတွေက
အဲ့ဒီစီမင်းစီကံအတိုင်းကျွန်တော်ကကုရ်အန်ကျမ်းစာမျိုးကိုယူဖတ်မယ်ဆိုလို့ရှိရင်အင်ရှာအလ္လာဟ်တအာလာတမန်တော်မကြီးမုဟမ္မဒ်ဆလ္လာလဟ်အလัยဟီဝဆလမ်ကုရ်အန်ကျမ်းစာမျိုးယူဖတ်တဲ့ဇေကေတကယ်လို့ပဲကျွန်တော်တို့ဒီလဲမန်မန်ခံခံဖြင့်မန်ခံစွာဖြင့်ခံခံန်းကြစွာဖြင့်ကျွန်တော်ကယူဖတ်နိုင်မှာဖြစ်ပါတယ်ဒီလိုအကြောင်းကျွန်တော်အီမူတဂျူဝစ်ကိုလေ့လာရခြင်းဖြစ်ပါれ والله سبحانه وتعالى اعلم وصلى الله على رسولنا محمد وعلى اله وصحبه اجمعين والحمد لله رب العالمين ان شاء الله تعالى ဆက်လက်ပြီးတော့အင်္ဂါစာမှာကျွန်တော်တို့စီဖဲတุลဟူရူဖီအာရဘီအခရများရဲ့ဂုံကြီးများကိုကျွန်တော်တို့စာပြီးတော့လေ့လာတော့မှာဖြစ်ပါれ الحمد لله والله تعالى اعلماللهم ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار اللهم إنا نسألك علما نافعا وعملا صالحا ورزقا طيبا اللهم اغفر لنا وتب علينا إنك أنت التواب الغفور ربنا لا تزغ قلوبنا بعد إذ هديتنا وهب لنا من لدنك رحمة إنك أنت الوهاباللهم اغفر لنا ولوالدينا ولإخواننا ولأخواتنا ولزوجاتنا وأولادنا اللهم اغفر لجميع المؤمنين والمؤمنات والمسلمين والمسلمات الأحياء منهم والأموات برحمتك يا أرحم الراحمين والله شمت من جنمير عالم سمن العلمالعلم جوشي لأتي بنا كتشم من بيتنا لغنبا لأتي بنا بما جنرو လိုက်နာကျင့်တုံးနိုင်စွာဘောဝထူထောင်နိုင်စွာအလ္လာဟ်ရှိမဲ့ကျွန်တော်ကိုချင်းမြေပေးသနာတော်မူပါကျွန်တော်ရဲ့တေဆုံးခဲ့တော်မိပါများညီကိုမောင်နှမများဆွေမျိုးသားချင်းများမွတ်စလင်မွတ်မင်အမျိုးသားအမျိုးသမီးတို့ထူအားလုံးတို့၏အပြစ်မှုဒုစရိုက်ကိုအလ္လာဟ်ရှိမဲ့ခွင့်လွတ်သနာတော်မူပါအလ္လာဟ်ရှိမဲ့ဒီအလွန်များမှာခွင့်လွတ်သနာတော်မူတော်ရှင်ဖြစ်ပါれအလ္လာဟ်ရှိမဲ့တို့တို့ရဲ့အလ်ဂူဘူတင်းချိုင်းကိုအလ္လာဟ်ရှိမဲမဟာဒီနော်ရဲ့ကျေဝန်းမှုပြုပေးသနာတော်မူပါသူတို့ရဲ့ပိတ္တများကိုရုပ်သိမ်းသနာတော်မူပါသူတို့ဟာဂျန္နာတို့ချင်းမြင့်ခံရတဲ့ပုဂ္ဂိုလ်များဖြစ်မယ်ဆိုလို့ရှိရင်လည်းသူတို့ရဲ့စီးစိမ်များကိုအလ္လာဟ်ရှိမဲတိုးပွားပြီးချင်းမြင့်တော်မူပါအကိမ်းများသူတို့ကဂူဘူတင်းချိုင်းထဲမှာပိတ္တခံနေရတဲ့လူများဖြစ်မယ်ဆိုလို့ရှိရင်သူတို့ရဲ့ပိတ္တများကိုရုပ်သိမ်းခွင့်လွတ်သနာတော်မူပါအလ္လာဟ်မအာမင်ယာရဗ္ဗလ်အာလမီနسبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك إن شاء الله تعالى نوعين جنرو بيان نبي الله صلى الله عليه وسلم السلام عليكم ورحمة الله وبركاته